အားလုံးပဲမင်္ဂလာပါဒီနေ့မှာတော့အဲကျမတို့အမျိုးသမီးတွေအများစုအဖြစ်များတဲ့စီလန်းဆောင်ပိုးဝင်ခြင်းဆိုတဲ့အားလေးပေါ့နော်စီလန်းဆောင်ပိုးဝင်တဲ့အဲဝေဒနာကအမျိုးသမီးတွေအများစုအဖြစ်များကြတယ်အဲစီခဏခဏစီကျင်တယ်စီအောက်တယ်ဒါဆိုလို့ရှိရင်ဒီစီလန်းဆောင်ပြဿနာတွေခဏခဏဖြစ်ကြတယ်အဲ့တော့ကြောင့်မို့လို့အားလေးတွေကိုကျမတို့ကိုယ်နဲ့ကိုဘာလေးတွေရှောင်ရမလဲဘာလေးတွေဆောင်ရမလဲဆိုတာလေးကိုဒီနေ့မှာ sharing လုပ်ပေးနေတာပေါ့နော်ကျမတို့အမျိုးသမီးတွေကအရင်ဆုံးစီလန်းဆောင်ပိုးဝင်နေထဲကနေပြီးတော့တစ်ချက်ကိုအရင်ဆုံးပြပြမယ်ပေါ့နော်စီလန်းဆောင်ဘာကြောင့်ပိုးဝင်တာလဲစီလန်းဆောင်မကြခဏဘာလို့ပိုးဝင်တာလဲဆိုလို့ရှိရင်ကျမတို့တွေကဒီအသက်30ကျော်ဒီပဲဖြစ်ဖြစ်အိမ်အောင်ရှိတဲ့သူပဲဖြစ်ဖြစ်ပြောဆိုလို့ရှိရင်အိမ်အောင်မရှိတဲ့သူပဲဖြစ်ဖြစ်ပေါ့နော်ဘာဖြစ်လာလဲဆိုလို့ရှိရင်ဒီမိမကူကြီး6တွေ့လာရတယ်ဆိုလို့ဆိုလို့ရှိရင်ဒီမိမကူအတွင်းသားတွေကဒီမိမကူရဲ့အတွင်းနယံဆိုတာလေးကကျမတို့ဆူဆူမိမတကယ်ကျမ်းပါတယ်လို့ပြောလို့ရတယ်ပေါ့နော်အဲ့ခါကျတော့မိမကူက6တွေ့လာရတယ်ဆိုလို့ရှိရင်အတွင်းနယံတွေကပူလာတယ်ပူလာပြီးတော့လို့ဆိုလို့ရှိရင်စီးသွားလို့ရှိရင်စီးပူတယ်အဲမိမကူ6တွေ့ချင်းရဲ့နောက်ဆက်တွဲထဲမှာဘာပါလဲဆိုလို့ရှိရင်ဒီစီလန်းကြောင့်မစားခဏပိုးဝင်နေဆိုတာပါတယ်အဲ့ခါကျတော့ကျမတို့ကဒီမိမကူမချောက်တွေ့အောင်ဆိုလို့ရှိရင်ဗားလေးတွေလောက်ကမလဲဆိုလို့ရှိရင်ကျမတို့ကဒီပိုးသက်စေးတွေအရန်တောက်နေရတဲ့သူတွေဆိုလို့ရှိရင်မိမက်ကိုခြောက်နိုင်တယ်ပြီးတော့ရှင်တို့တစ်ခုကကြတော့ဒီမိမက်ကိုပိုးသက်စေးဆေးရည်တွေနဲ့အဲခဏခဏပေါ့နော်အပေါ်သွားတိုင်းဆေးတာမျိုးအလွန်ကျွနေသုံးမိတယ်ဆိုလို့ရှိရင်လည်းဒီမိမက်ကိုမရှိသေးတဲ့ pH level ကမငြိမ်မြတော့တဲ့အခါမှာလည်းဒီမိမက်ကိုခြောက်တယ်ဆိုတာဖြစ်သွားတယ်အဲ့ခါကျတော့မိမက်ကို6တယ်ဆိုလို့ရှိရင်လည်းစီလန်းဆောင်ကပိုးဝင်နိုင်တယ်။ပြီးကြဆိုလို့ရှိရင်နောက်တစ်ခုကကျတော့အိမ်အောင်တယ်ဒီအနည်းနဲ့ဆိုလို့ရှိရင်ကျမတို့ဒီလိန်ရနေပြီးတော့တဆင်စီလန်းဆောင်ပိုးဝင်တာမျိုးဖြစ်နိုင်တယ်။အဲ့ခါကျတော့စီလန်းဆောင်ပိုးဝင်နေဆိုလို့ရှိရင်ပိုးဟာနဲ့ကိုဗားလေးတွေလုံးလို့ရလဲဆိုတာလေးကိုကျမဒီနေ့ပြောပြပေးချင်တာပေါ့နော်။စီလန်းဆောင်ပိုးဝင်နေဆိုလို့ရှိရင်အရင်ရက်တွေကြာလာတာမျိုးလတွေကြာလာတာမျိုးဆိုလို့ရှိရင်တော့မကောင်းဘူး။ဒါပေမဲ့ကိုကခဏတစ်ဖြုတ်လေးနဲ့ပဲတက်တာသွားတယ်ဆိုလို့ရှိရင်တော့ဒါကစိုးရိမ်ရတဲ့အခြေအနေမဟုတ်ဘူးပေါ့နော်အဲ့အတွက်အဲ့ဒီအတွက်ကိုတက်တာအောင်လို့ဘာလေးတွေလုပ်ရမယ်ဘာလေးတွေစားရမယ်ဘာလေးတွေရှောင်ရမယ်ဆိုတာကိုကျွန်မဒီနေ့ညောင်းပေးနေတာပါအရင်ဦးဆုံးအနေနဲ့ကျွန်မဘာလေးတွေပြပေးခြင်းနဲ့ဆိုလို့ရှိရင်စီလန်းချောင်းပိုးဝင်တဲ့သူတွေစီးခဏခဏစီးကျင်နေစီးပူစီးအောင်ဖြစ်တဲ့သူတွေအနေနဲ့ဆိုလို့ရှိရင်ပထမဦးဆုံးအရေးကြီးဆုံးတစ်ချက်ကဘာလဲဆိုလို့ရှိရင်ကျွန်မတို့ရေများများတောက်ပေးပါရေများတောက်ပေးပါဆိုတဲ့နေရာမှာကျမတို့တကယ်လူတစ်ယောက်ကကျန်းမာအောင်နေထိုင်ရမယ်ဆိုလို့ရှိရင်တစ်နေ့ကိုရေ2လီတာရေ8ခွက်တည်အောင်တောက်ပေးရတယ်ပေါ့နော်အဲ့ဒီခါကျတော့မှဒီခန္ဓာကိုယ်ထဲကနေပြီးတော့ကျမတို့အပေါ်သွားလိုက်တယ်ဆိုလို့ရှိရင်လည်းခန္ဓာကိုယ်ထဲမှာရေဓာတ်ဆုံးရှုံးသွားတယ်ချွေးထွက်တယ်ဆိုရင်လည်းကျမတို့ခန္ဓာကိုယ်ထဲမှာရေဓာတ်ကဆုံးရှုံးသွားတယ်ပြီးတော့ရှင်ခန္ဓာကိုယ်ထဲမှာရှိနေတဲ့ဆဲလေးတွေအတွက်ကိုလည်းရေဓာတ်ကလိုနေတာဖြစ်တဲ့အတွက်ကြောင့်မို့လို့လူတိုင်းလူတိုင်းကတကယ်ကိုကျန်းမာဖို့ဆိုလို့ရှိရင်ရေတစ်နေ့ကို2လီတာရေ8ခွက်လုံးဝတောက်ပေးသင့်ပါတယ်အဲ့ဒီမှာမှာကျမတို့စီးလန်းချောင်းမကြခဏပိုးဝင်တတ်တဲ့သူတွေစီးပူစီးအောက်စီးကျင်ဖြစ်တတ်တဲ့သူတွေဆိုလို့ရှိရင်အရေးအကြီးဆုံးကရေကိုတစ်နေ့ကို2လီတာရေ8ခွက်လုံးဝပြည့်အောင်တောက်ပေးသင့်ပါတယ်ရေများများတောက်ပေးပါရေများများတောက်ပြီးသွားတယ်ဆိုလို့ရှိရင်တော့ကျမတို့စီးသွားပါလိမ့်မယ်စီးသွားတဲ့အခါမျိုးမှာလည်းစီးကိုကုန်အောင်သွားပါဟိုစီးသွားနေနေကုံအောင်မသွားဘဲနဲ့ထပြီးတော့သွားတာမျိုးပေါ့နော်အဲ့လိုမျိုးတွေမလုပ်ဘဲနဲ့တကယ်စီးကိုလုံးဝကုံတဲ့အထိကိုသွားပါအဲ့ဒီခါကြတော့မာတာလင်းဒီခန္ဓာကိုယ်ထဲကနေပြီးတော့ကြောက်ကကနေပြီးတော့စစ်ထုတ်ပေးလိုက်တယ်ဟာကတကယ်ခန္ဓာကိုယ်ဘက်ကိုမလိုအပ်တော့တဲ့အရာတွေကိုစီးအဖြစ်ကျမတို့ဆွန့်ထုတ်ပေးလိုက်တယ်အဲ့ဒီအထဲမှာဒီပိုးမွားတွေလည်းပန်ထိုင်တာဖြစ်တဲ့တကြောင်မလို့ဒီစီးကိုလုံးဝကုံအောင်သွားပေးသင့်ပါတယ်တကယ်လို့ဒီစီးမကုံဘူးဆိုလို့ရှိရင်အဲ့ဒီရနေပြီးတော့ဘက်တီးရီးယားတွေကပြန်ပြီးတော့အဲပောက်ွားပြီးတော့ဒီစီးလန်းချောင်းပိုးဝင်နေလို့ဆိုလို့ရှိရင်ကြောက်ကစီးကိုဒီပိုးတွေရရောက်သွားပြီးတော့ဒီစီးလန်းချောင်းပြဿနာတွေခဏခဏတက်တာမျိုးတွေဖြစ်တယ်ပေါ့နော်ကျွန်တော်ပြောချင်တာကကြတော့ဒီကျွန်တော်ဒီ live လေးကိုမြင်နေဆိုလို့ဆိုလို့ရှိရင်ကိုယ်လေးနှထောင်လိုက်တဲ့အချိန်မှာအကျိုးရှိတယ်လို့ခံစားရရတယ်ဆိုလို့ရှိရင် share ပေးခြင်းနဲ့ကူညီပေးသွားပါတခြားသူတွေလည်းအားကြီးသိအောင်ပေါ့နော်အခုဆိုလို့ရှိရင်ကျွန်တော်မြန်မာနိုင်ငံမှာဆိုလို့ရှိရင်မိန်းကလေးအများစုကဒီတအိမ်နဲ့ပတ်သက်ပြီးတော့အဲဒီအမျိုးသမီးတွေဒီဝေဒနာတွေနဲ့ပတ်သက်ပြီးတော့အခုဆိုရှင်တအိမ်ကောင်းကိစ္စဖြစ်နှုံကလည်းအဲမြင်လာရတယ်ပြီးတော့ဆိုလို့ရှိရင်မလိုလားအဖန်တွေဒီတအိမ်ကောင်းကိစ္စဆိုတာကမတည်သင့်မယ်နဲ့တည်ရတာတွေလည်းရှိသေးပေါ့နော်အဲ့တကြောင့်မို့လို့ဒီအမျိုးသမီးတွေကျန်းမာရေးနဲ့ပတ်သက်ပြီးတော့အတူတူကျွန်တော်တို့ဆောက်ရှောက်ကြမယ်သိတာလေးတွေကို sharing လုပ်ပေးမယ်အဲ့တကြောင့်မို့လို့နားထောင်တဲ့အချိန်မှာကိုယ်လည်းအကျိုးရှိတယ်ဆိုလို့ရှိရင်ကိုယ့်အောက်ခဲမှာရှိတဲ့တငယ်ချင်းတွေပြီးတော့ရင်ကိုယ့်ရဲ့အဲအပေါင်းအသင်းတွေလည်းသိရအောင်ပြန်ပြီးတော့ share ပေးသွားပါလို့ပြောချင်ပါတဲ့
ဟာဆိုလို့ရှိရင်ကျွန်တော်တို့ကပြီးသွားရင်နောက်တစ်ခုကကြတော့အိယာနေပြီးတော့မနှက်ခင်းနိုးလာပြီဆိုလို့ဆိုရှင်စီးကိုအရင်သွားလိုက်ပါအဲ့ဒီအိယာနေနိုးလာတဲ့အချိန်မှာသွားတဲ့စီးကကျွန်တော်တို့ဒီခန္ဓာကိုယ်မှာတညလုံးမှာကြောက်ကက်ကနေပြီးတော့ဒီခန္ဓာကိုယ်မှာရှိနေတဲ့အစိတ်အတောက်တွေအညစ်အကြေးတွေအကုန်လုံးကိုစစ်ထုတ်ထားတာဖြစ်တဲ့အတွက်ကြောင့်မို့လို့အိယာနေနိုးတာနဲ့အပေါ်သွားတဲ့အကျင့်စီးသွားတဲ့အကျင့်ကိုလှုပ်ထားပါပြီးသွားရင်အဲ့ဒီဟာကိုလည်းသွားပြန်အောင်လည်းသွားပါမဟုတ်ဘူးဆိုလို့ရှင်အဲ့ဒီဟာပိုးတွေကပြန်ပြီးတော့ဝင်ပြီးတော့ကြောက်ကက်တွေဘာတွေထိခိုက်တတ်တယ်တချို့ဆိုလို့ရှင်ကြောက်ကက်ပျက်စီးတာတွေဘာတွေပါဖြစ်နိုင်နေပေါ့နော်အဲ့ဒါကြောင့်မို့လို့အဲ့တစ်ချက်ကလေးကိုတတိထားပေးပါနောက်တစ်ခုကကြတော့ဒီစီးလန်းကြောင်ပိုးဝင်နေတဲ့သူတွေစီးလန်းကြောင်မကြာခဏပိုးဝင်တတ်တဲ့သူအနည်းနဲ့ဆိုလို့ရှိရင်ကျမတို့ဒီရေကိုစိမ်ပြီးတော့ချိုးတာထက်ကိုရေကိုခနာကူပွားနေလောင်းပြီးတော့ချိုးပေးပါရေချိုးတဲ့အချိန်မှာလည်းတတိချာချာပုတ်တက်ပြီးတော့တန်ရှင်းအောင်လို့တတိချာချာလေးချိုးပေးပါတော့အဲဒါပေမဲ့ကျမတို့ဒီခနာကူတွေကိုဟိုဆက်ပြာတွေတိုက်တယ် body wash တွေသုံးတဲ့အချိန်မှာအဲ့ဒီဆက်ပြာတွေနဲ့အဲ့ဒီ body wash တွေနဲ့ပဲဒီမိမက်ကိုဆေးကြောတာမျိုးလုံးဝမလုပ်ပါနဲ့ဒီသွားလို့ရှိရင်နောက်တစ်ခုကကြတော့ဘာလဲဆိုလို့ရှိရင်ကျမတို့အခုနောက်ပိုင်းမှာဆိုလို့ရှိရင်အဲတန့်စင်ဆေးရည်တွေအမျိုးမျိုးတွေပေါ်လာကြတယ်ပေါ့နော်တန့်စင်ဆေးရည်တွေအဲမိန်းကလေးတွေကဒီအနမ်းအသက်အတွက်ကောရာရဏတွေအတွက်ကောအဲဒီလိုမျိုးအဲအပေါ့အပါသွားပြီးတာပဲဖြစ်ဖြစ်အလေးသွားပြီးတာပဲဖြစ်ဖြစ်ဘာလို့ကြလဲဆိုလို့ရှိရင်တန့်စင်ဆေးရည်တွေသုံးထားကြတယ်အဲ့ဒီတန့်စင်ဆေးရည်တွေကိုအလွန်အကျွံမသုံးပါနဲ့အဲ့ဒီတန့်စင်ဆေးရည်ကိုသုံးလိုက်တဲ့အချိန်မှာလည်းဒီလေးဘက်ကိုအတွက်ကိုကျမတို့ကလိုအပ်တဲ့ရေပမာဏကိုပြန်သုံးပေးရတာရှိတဲ့အတွက်ကြောင့်မို့လို့အလွန်အကျွံနေသုံးမိနေဆိုလို့ဆိုရှင်မိမက်ကို6တဲ့ပြဿနာကြီးတက်နိုင်တယ်အဲ့ဒီကနေမှခုနပြောတဲ့စီးလန်းမိမက်ကို600နေပြီးတော့စီးလန်းချောင်းတွေပြန်ပိုးဝင်တာဖြစ်နိုင်တယ်အဲ့ခါကျတော့စီးလန်းချောင်းပိုးဝင်နေသူမကြာခဏပိုးဝင်တတ်တဲ့သူတွေစီးကျင်နေစီးအောက်တဲ့စီးပူတဲ့ဖြစ်တတ်တဲ့သူတွေအနေနဲ့ဆိုလို့ရှင်เนาะဒါလေးတွေကိုတစ်ချက်လောက်ရှောင်ပေးပါဟုတ်တော့ခုမှကြတော့ကျမတို့ဘာရှိမလဲဆိုလို့ရှိရင်အတွင်းကန်ပေါ့နော်အတွင်းကန်မျိုးအရန်ကြက်ကြက်ကြီးကြီးဝတ်တာမျိုးမလုပ်ပါနဲ့ပြီးကြလို့ဆိုလို့ရှိရင်အတွင်းကန်ကိုချောင်ချောင်ချီချီဝတ်ပါပြီးသွားရင်အတက်နိုင်ဆုံးခြေသားဝတ်ပါအိမ်မှာနေတဲ့အချိန်မျိုးမှာဆိုလို့ရှိရင်တော့အတွင်းကန်ကိုမဝတ်ဖဲနဲ့နေတတ်တယ်ဆိုလို့ရှိရင်နေပါပြီးသွားရင်အတွင်းကန်တွေကိုလည်းလျှော်တဲ့အခါမှာဆက်ပြာမုတ်တွေနဲ့လျှော်တယ်ဆိုလို့ရှိရင်ဆက်ပြာမုတ်တွေဆက်ပြာတွေနဲ့လျှော်တယ်ဆိုလို့ရှိရင်လည်းလုံးဝအဲ့ဒီဆက်ပြာတွေပြောင်းသွားတဲ့အထည်ကိုရေကိုဖွားပါအောင်ဆေးပါပြီးတော့ဆိုလို့ရှိရင်နေကိုဓာတ်ရိုက်ပြပြီးတော့တခြားချအောင်လို့ plan ပါပြီးမိမှုတိုက်ပြီးတော့မှဝတ်တာမျိုးလုပ်ပေးပါအဓိကကကြတော့ဒီအတွင်းငယ်ပေါင်းမိကြီးကြက်ကြက်ကြီးကြီးဝတ်မိသွားတယ်ဆိုလို့ရှိရင်လည်းကျွန်တော်စီးဒီစီးကျင်တာတွေစီးကျင်တာဖြစ်တဲ့အကြောင်းမျိုးအဲ့ဒီကနေပြီးတော့ကျမတို့စီလန်းချောင်းပိုးဝင်တာတွေကဖြစ်တဲ့အကြောင်းမျိုးလို့ main ကလေးတွေအနေနဲ့ဒါလေးတစ်ချက်ကိုလည်းထပ်ပြီးတော့တတိထားပေးပါဟုတ်တခုကကြတော့ကျမတို့အဲအမျိုးသမီးတွေအနေနဲ့အဲအပေါ်ဘာသွားပြီးတာပဲဖြစ်ဖြစ်အလေးသွားပြီးတာပဲဖြစ်ဖြစ်ကျမတို့ရေသုံးနေပေါ့နော်နေမဲ့ကိုရေပြီးရေဆေးကြတယ်ဆိုလို့ဆိုရှိနေအရှိကနေပြီးတော့အနောက်ကိုဆေးတာမျိုးပဲလုပ်ပါအနောက်ကနေပြီးတော့အဆေ့ကိုပြန်ပြီးတော့ဆေးတာမျိုးလုံးဝမလုပ်ပေးပါနဲ့အဲ့ဒါဆိုလို့ရှိရင်ရှိတဲ့ဘက်တီးရီးယားတွေကဒီနေမဲ့ကိုဟဲကိုဝင်ပြီးတော့စီလန်းချောင်းတွေပိုးဝင်တာတွေဖြစ်တက်လို့ပါနောက်တခုကကြတော့အိမ်ထောင်ထဲတွေအနေနဲ့ပေါ့နော်အိမ်ထောင်ထဲတွေအနေနဲ့ဆိုလို့ရှိရင်တော့ကျမတို့မမလေးအရန်လေးလှနေတယ်ကျေးဇူးတင်ပါတယ်မကြီးအဲအိမ်ောင်တွေအနေနဲ့ဆိုလို့ရှိရင်ကြာတော့ကျမတို့အမျိုးသားနဲ့အတူတူမနေခင်မှာလဲမိမက်ကိုတခြားခြားလေးတန်ပေးပါနေပြီးသွားတဲ့အချိန်မှာလဲစီးသွားတာမျိုးပြီးသွားလို့ဆိုလို့ရှိရင်တန့်စင်တာမျိုးကိုတိတိခြားခြားလုပ်ပေးပါအဲ့ဒါကအရန်အရေးကြီးပါတယ်မတခါတလေကြလို့ဆိုလို့ရှိရင်မထင်မှတ်ပဲနေပါဖြစ်တယ်လေဆိုလို့ရှိရင်အဲ့လိုမျိုးအတူနေပြီးသွားတော့မှအဲအမျိုးသားရှိရနေပြီးတော့ပဲဖြစ်ဖြစ်ပေါ့နော်ဒီစီလန်းချောင်းမိမကူကိုပိုးဝင်တာတွေပါတယ်ဖြစ်တတ်တဲ့အတွက်ကြောင့်မို့လို့ကျမတို့အတူမနေခင်မှာလည်းနှစ်ဦးလုံးကတတိချာချာတန့်စီဆေးကြောတင်တယ်အတူနေပြီးသွားတဲ့အချိန်မှာလည်းတတိချာချာဆေးကြောတန့်စီတင်ပါတယ်မဟုတ်လို့ဆိုလို့ရှိရင်ဒီအဲအမျိုးသမီးတွေကကြတော့အများဆုံးဒီအေးဘာကြောင့်လဲဆိုလို့ရှိရင်စီလန်းချောင်းကအမျိုးသားတွေထက်ကိုတိုတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီစီလန်းချောင်းပိုးဝင်နေဆိုတာကအမျိုးသားတွေထက်ကိုအမျိုးသမီးတွေကပို့ပြီးတော့ခံစားရတယ်အဲ့ဒါကြောင့်မို့လို့ပို့ပြီးတော့တတိထားရတယ်ပေါ့နော်ဒါလေးတွေကတော့ကျမပြောပြပေးသွားတာကလိုက်နာရမယ့်အချက်ကလေးတွေပေါ့နော်ဟိုဆောင်းငားမယ့်အချက်ကလေးတွေကျမပြန်ပြီးတော့အတို့ချုပ်ပြီးပြန်ပြောပေးပါမယ်ဒီအချက်ကလေးကိုအရင်ဆုံးဒီစီးကျင်တတ်တဲ့သူတွေစီကျင်စီအောင်ပေါ့နော်စီလန်းချောင်းမကြာခဏပိုးဝင်တတ်တဲ့သူတွေအနေနဲ့ဘာတွေလုပ်ကြမလဲဆိုလို့ရှိရင်ကျမတို့ရေကိုညံ့ညတောက်ပါတနေ့ကိုရေ2လီတာပြည့်အောင်တောက်ပေးပါပြီးကြလို့ရှိရင်နောက်တစ်ခါကျတော့ဘာလဲဆိုလို့ရှိရင်စီးသွားတဲ့အခါမှာလည်းစီးကိုကုံအောင်သွားပါစီးမကုံမဲနဲ့ထသွားတာမျိုးတွေမလုပ်ဘဲနဲ့စီးကိုကုံတဲ့အထိကိုသွားပါပြီးကြလို့ဆိုလို့ရှိရင်မနှက်ခင်းအိယာထတဲ့အချိန်မှာစီးသွားဖြစ်အောင်သွားပေးပါပြန်နောက်တစ်ခါကျတော့ရေချိုးတဲ့အခါမှာကျမတို့ရေကိုဒီလိုမျိုးစိန်ပြီးတော့ချိုးတာမျိုးထက်ကို
ဘာလုပ်ပေးရမလဲဆိုရှင်ရေကိုလောင်းချိုတာမျိုးလုပ်ပေးပါပြီးသွားရှင်အဲရေချိုးတဲ့အချိန်မှာလည်းဒီခန္ဓာကိုယ်ဒီ body တွေကိုသုံးတဲ့ဆက်ပြာတွေ body wash တွေနဲ့မိမက်ကိုဆေးကြောတာမျိုးလုံးဝမလုပ်ပါနဲ့ပြီးသွားလို့ဆိုရှင်တန့်စင်ဆေးရည်တွေကိုအလွန်အကျွံမလိုအဖဲနဲ့မသုံးပါနဲ့ပြီးသွားရင်နောက်တစ်ခုကကြတော့အတွင်းခံတွေကိုကြက်ကြက်ကြီးတွေမဝတ်ဖဲနဲ့ကျမတို့ခြေသားလေးတွေဝတ်ပါချောင်းချောင်းချီချီဝတ်ပါပြီးသွားရင်ဆက်ပြာနဲ့လျှော်ပြီးသွားတယ်ဆိုလို့ရှင်ရေကိုခွားခွားပါအောင်ဆေးပြီးတော့နေတေချာပြပြီးတော့မိဘူးတိုက်ပြီးတော့ဝတ်ပေးပါနောက်တစ်ခုကကြတော့ကျမတို့ဒီမိမက်ကိုကိုအပေါ်အလေးသွားပြီးတဲ့အချိန်မှာဆေးကြောတယ်ဆိုလို့ရှိရင်အရှိရနေပြီးတော့အနောက်ကိုပဲဆေးပေးပါအနောက်ကနေပြီးတော့အရှိကိုပြန်ပြီးတော့ဆေးတာမျိုးမလုပ်ပေးပါနဲ့အဲ့ဒါဆိုလို့ရှိရင်မလိုလားအဖင်းနဲ့ဒီမိမက်ကိုပိုးဝင်တာတွေဖြစ်တတ်လို့ပါပြီးကြလို့ရှိရင်အမျိုးသားနဲ့အိမ်ထောင်တွေတွေအနေနဲ့ဆိုလို့ရှိရင်တော့အမျိုးသားပေါ့ကိုတိုင်းကောအတူမနေခင်မှာလဲတေချာဆေးကြောတန့်စင်မှာပြီးသွားရင်အတူနေပြီးသွားတဲ့အခါမှာလဲအပေါ်သွားပါတေချာဆေးကြောတန့်စင်တာပြန်လုပ်ပေးပါအဲ့ဒါဆိုလို့ရှိရင်တော့ဒီမိမက်ကိုပိုးဝင်တာမျိုးတွေစီလန်းချောင်းပိုးဝင်တာမျိုးတွေလည်းမဖြစ်အောင်ကာကွယ်လို့ရတယ်ဖြစ်နေတဲ့လူတွေဆိုလို့ရှိရင်လည်းဒါလေးကိုတေချာစာလေးလိုက်နာပေးပါနောက်တစ်ခုကကြတော့ဘာလဲဆိုလို့ရှိရင်ကျမတို့အစာအတော့ပေါ့နော်အစာတော့ပါဘာလေးဒီစားရမလဲဆိုလို့ရှိရင်ကျမတို့အယူဆုံးစားရမှာကဘာလဲဆိုဒိန်ချင်တောက်လို့ရပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်ဒိန်ချင်မှာကကျမတို့ prebiotic ပါတာဖြစ်တဲ့အတွက်ကြောင့်မို့လို့အဲဒီကြောက်ခတ်အတွက်လည်းကောင်းတယ်စီလန်းချောင်းအတွက်လည်းကောင်းပါတယ်ပြီးသွားလို့ဆိုရှင်ဗီတာမင် C ကျွဲဝါးတဲ့အစားအစာတွေကိုများများစားပေးပါပြီးသွားလို့ရှိရင်ကျမတို့နာနတ်သီးလိုမျိုး berry သီးလိုမျိုးအဲ့ဒါတွေကိုတိတိကျကျစားပေးပါစားတဲ့အချိန်မှာဖျော်တောက်တယ်ဆိုလို့ရှိရင်လည်းအချို့မဟုတ်ဘင်းနဲ့အချို့မပါဘင်းနဲ့တောက်တာမျိုးလေးတွေလုပ်ပေးပါပေါ့နော်ဒါကကြတော့ကျမတို့အစားအတော့ကလေးတွေနဲ့ကိုယ်ဟာနဲ့ကိုဂယူဆိုင်လို့ရတယ်မဖြစ်အောင်ဂယူဆိုင်လို့ရတယ်ဖြစ်နေတယ်ဆိုလို့ရှိရင်လည်းဒါလေးတွေအစားတောက်ပြီးတော့ကျမတို့ကုတဟိုကိုယ်ဟာနဲ့ကိုကုတလို့ရတယ်ပေါ့နော်နောက်တစ်ခုကကြတော့လုံးဝရှောင်ရမယ့်ဟာကြတော့ကျမတို့ဒီစီပူစီအောက်တွေဖြစ်တဲ့သူတွေစီလန်းချောင်းမကြခဏပိုးဝင်တတ်တဲ့သူတွေအနေနဲ့ကတော့ကျမတို့ညစ်ကိုလုံးဝမစားပါနဲ့ညစ်ကအပူစာဖြစ်တဲ့အတွက်ကြောင့်မို့လို့ကြောက်ခတ်အတွက်ကိုလည်းလုံးဝမကောင်းပါဘူးအဲ့ဒီကြောင့်မို့လို့ညစ်ကိုလုံးဝရှောင်ပါပြီးတော့ရင်ရေခဲရေလုံးဝမတောက်ပါနဲ့ပြီးတော့ရင်အပူအဆက်တွေလက်လုံချင်တွေလုံးဝမစားပါနဲ့ဒါကကြတော့ကျမတို့လုံးဝမစားရမယ့်အစားအစာတွေပေါ့နော်အဲ့ခါကျတော့အဲ့ဒီဟာတွေဒီလိုမျိုးစီလန်းချောင်းပိုးဝင်တာတွေရက်ရှည်လာမယ်ကြာလာတယ်ဆိုလို့ရှိရင်တော့လုံးဝမကောင်းပါဘူးဆေးရုံဈေးကန်ပြတင်ပါတယ်တကယ်လို့မှကျမတို့တွေကတစ်ခါတလေဖြစ်တယ်အဲဒီလိုမျိုးဒီစီအမျိုးသားနဲ့အတူနေပြီးတော့ပဲဖြစ်ဖြစ်စီလန်းချောင်းပိုးဝင်တာမျိုးပဲဖြစ်ဖြစ်ပြီးတော့လို့ဆိုလို့ရှိရင်တစ်လမှာတချို့ဆိုလို့ရှိရင်နှစ်ကြိမ်လောက်စီလန်းချောင်းပိုးဝင်တဲ့စီလန်းချောင်းပိုးဝင်တဲ့အဲဒီစီးသွားပြီးတော့လို့ဆိုလို့ရှိရင်စီရမဝတဲ့လိုမျိုးဖြစ်တယ်ကိုရဲ့ဒီစီလန်းချောင်းမှာပေါ့နော်ဒီဟိုစီလန်းချောင်းကအမျိုးသားနဲ့အတူနေပြီးတော့ပဲအတူနေပြီးသွားတဲ့အချိန်မှာတချို့တွေဆိုလို့ရှိရင်စီလန်းချောင်းပိုးဝင်တာတွေဖြစ်တယ်ဒီစီးဆက်တွေနာကျင်နေခိုက်ခဲတာမျိုးတွေရှိတယ်ပြီးသွားလို့ဆိုလို့ရှိရင်ကျမတို့စီပူစီရောက်ပြီးဖြစ်တယ်ပေါ့နော်ခုနအိမ်ဆောင်တွေပဲဖြစ်ဖြစ်ကျမတို့ဟိုအသက်30ကျော်အပြူကြီးတွေပဲဖြစ်ဖြစ်စီလန်းချောင်းတွေမကြခဏပိုးဝင်လာတဲ့မိမက်ကိုကြက်သားတွေကရောရဲလာတယ်တင်းတင်းမရှိတော့ဘူးပြီးသွားလို့ဆိုလို့ရှိရင်မိမကူကြီးလည်း၆သွေးလာရတယ်မိမကူ၆တယ်ဆိုတာကအိမ်ဆောင်တယ်ဒီမှာမဟုတ်ပါဘူးကျမတို့အပြူကြီးတွေအပြူဒီမှာလည်းဖြစ်တတ်ပါတယ်မိမကူ၆တယ်ဆိုလို့ရှိရင်ဒီအတွင်းမိမကူအတွင်းသားတွေကပူလာပြီးတော့ခုနပြောတဲ့စီလန်းချောင်းပိုးဝင်နေဆိုတာကိုဖြစ်လာတာပါဟုတ်အဲ့ဒီကြောင့်မို့လို့ဒီနေ့မှာတော့ကျမကအမျိုးသမီးတွေအနေနဲ့အဖြစ်များလာကြတယ်ဒီစီလန်းချောင်းမကြခဏပိုးဝင်နေပြဿနာဒီစီလန်းချောင်းတွေပိုးဝင်တာတွေကိုဆောင်ရွက်ဆောင်ရွက်လေးတွေနဲ့ပတ်သက်ပြီးတော့မျှဝေပေးသွားတာပဲဖြစ်ပါတယ်ကျမကနောက်နေ့တွေမှာလည်းဒီကျမရဲ့နဲ့ပတ်သက်ပြီးတော့လူမျိုးအဲအကြောင်းလေးတွေမျှဝေပေးသွားမှာဖြစ်တဲ့အကြောင်းမို့လို့ကျမရဲ့ live လေးတွေကိုလည်း share ပေးသွားပါလို့ပြောချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်